ချမ်းပြည်နယ်ရှေ့ပိုင်းဒေသတာရှိလိမ်မြို့လွတ်လပ်ရေးကြောက်တန်ရှိမှာအမျိုးသားရေးအတွက်တကူတော်ဆန္ဒထုတ်ဖော်မှုကိုနိုဝင်ဘာလ19ရက်နေ့နနက်9နာရီအချိန်ကပြုလုပ်ခဲ့ပါတယ်။မြန်မာနိုင်ငံရဲ့အနောက်ဘက်အစွန်ဆုံးမှာဖြစ်နေတဲ့ကိစ္စအားလည်းကျွန်တော်တို့တိုင်းနိုင်ငံလုံးတိုင်းရင်းသားလူမျိုးအကုန်လုံးနဲ့ဆိုင်ပါတယ်။ဒါပြည်ထောင်စုနိုင်ငံပါ။အဲ့တော့ကအနောက်ဆုံးမှာဖြစ်နေတဲ့ကျွန်တော်တို့ရဲ့အကြံဖတ်သမားတွေ NDA အကြံဖတ်သမားတွေလုံရက်ကိုကျွန်တော်တို့ပြည်ထောင်စုသားတစ်ခုလုံးကအကုန်လုံးဝိုင်းဝန်းပြီးတော့လုံးဝလက်မခံပါဘူးစမ်းကျင်နေဆိုတာကိုရင်းရင်းတောက်တောက်ပြက်ပြက်သားသားတပတ်စာမျက်နှာမှာကျွန်တော်ချပြဖို့အချိန်ရောက်ပြီခင်ဗျာအခုလိုဆန္ဒထုတ်ဖော်ရခြင်းဟာပြည်ထောင်စုမြေအတွင်းအကြံဖက်တမားများမရှိစေရည်အတွက်ဆန္ဒထုတ်ဖော်ရတာဖြစ်တယ်လို့တကူတော်ဆန္ဒထုတ်ဖော်သူဦးမောင်တင်မြင့်ကပြောပါတယ်ပြည်ထောင်စုမြေမှာအကြံဖက်တမားလုံးဝမရှိစေခြင်းနဲ့အတွက်ကျွန်တော်ဆန္ဒပြတာဖြစ်ပါတယ်အဲ့ဒီအကြံဖက်ဝါဒဟာကျွန်တော်တို့နိုင်ငံမှာအမြင့်တွေ့လာရင်အတော်မသက်နိုင်တဲ့ကျွန်တော်ဆိုးကျိုးတွေမရေမတွက်နိုင်တဲ့ဆိုးကျိုးတွေအများကြီးဖြစ်ပေါ်လာမှာဖြစ်ပါတယ်အဲ့ဒါကြောင့်ဒီအကျန်းဖက်အစွန်းရောက်အကျန်းဖက်ဝါဒလုံးဝအမြင့်မတွေ့ရအောင်တခါလေအင်တာအတိုက်မောင်းထုတ်မယ်ဆိုတဲ့ရွေးချက်နဲ့ကျွန်တော်ဆန္ဒပြခြင်းဖြစ်ပါတယ်ရခိုင်ပြည်နယ်အနောက်တကားမှာအကျန်းဖက်မှုများနဲ့ပတ်သက်ပြီးအစပဲရှိသေးကြအောင်အဲ့ဒီအတွက်အစကတည်းကအင်တိုက်အတိုက်ဖြစ်မောင်းထုတ်စေတင်ကြအောင်အလောင်းဝါဆိုပါတယ်ကျွန်တော်လက်နက်မရှိတဲ့ပြည်သူကိုတော့ငါထားလိုက်တော့ဒီလောက်လက်နက်ကင်ပြီးတော့နေရှောက်ကိုစောင်းနေတဲ့တပ်ဖွဲ့ကိုတော့တိုက်ခိုက်ပြီးတော့လက်နက်တွေပါလူယူတော့တယ်ဆိုတဲ့အဆင့်ဆိုတာနေတဲ့အဆင့်လားဆိုတော့ဒါအစားပဲရှိသေးတယ်လို့ကျွန်တော်မြင်တယ်ခင်ဗျအဲ့ဒါကြောင့်တနိုင်ငံလုံးမှာအကြံဖတ် NDA ဟာမပြန်ပေါ်ခင်အစားကလေးကနေအင်တိုင်းအတိုင်းမောင်းထုတ်စီရှင်နဲ့စံတာနဲ့ကျွန်တော်ဆန္ဒပြတာဖြစ်တယ်ကျွန်တော်အမြင်ကတော့အစားပဲရှိသေးတယ်လို့မြင်နေခင်ဗျာယခုလိုဆန္ဒထုတ်ဖော်မှုဖြစ်ပေါ်လာရခြင်းဟာလူအများစုဟာရင်ငုံနှုတ်ပိတ်နေနေကြတဲ့အတွက်၎င်းနေဖြစ်မခံရှင်၍တနိုင်ငံလုံးကိုအတီဘေးရှင်နဲ့ဆန္ဒနဲ့ဆန္ဒထုတ်ဖော်ရတာဖြစ်တယ်လို့ဆိုပါတယ်အခုဒီလောက်ပြည်ထောင်စုမြေကိုထိပါစော်ကားတဲ့တိုင်းသားလူမျိုးတွေဒုက္ခရောက်နေတဲ့အသက်တွေပေးလူနေရတဲ့ကိစ္စကိုဘာလို့ရင်ငုံပြီးတော့နေကြတာလဲအဲ့ဒါကိုကျွန်တော်ကမခံချင်လို့တနိုင်ငံလုံးကို message ပေးရှင်နေတော့ကျွန်တော်အခုလိုတကူတော့ဆန္ဒထုတ်ပါလာဖြစ်ပါတယ်အကြံဖက်တမများကိုပြည်ထောင်စုစိတ်သက်ဖြစ်နှိုးကြကြစေပြီးဝိုင်းဝန်းတိုက်ဖြတ်ကြဖို့အတွက်တိုက်တွန်းကြောင်းပြောဆိုလိုက်ပါတယ်အကြံဖက်တမကဘသူဖြစ်ဖြစ်သူ့မှာကိုရှင်းစာတရားတို့ဗြဟ္မစိုးတရားတို့ဆိုတာသူတို့ကမရှိဘူးသူကလူဖြစ်နေပြီးတော့လူသားမဆန်တဲ့လူတွေဆိုတော့ဒီလူတွေကိုဝိုင်းဝန်းတိုက်ဖြတ်ကြဖို့တော့ပြည်ထောင်စုအသိစိတ်တွေနှိုးကြကြပါအဲ့ရမှာထလောဆိုပြီးတော့ကျွန်တော်တနိုင်ငံလုံးကိုပြောရှင်ပါတယ်နှိုးကြကြပါတော့ပြည်ထောင်စုစိတ်တွေနှိုးကြပြီးတော့ဝိုင်းဝန်းပြီးမှကဘာကြီးကိုရေးရေးရင်းရင်းပြည်ထောင်မြန်မာနိုင်ငံရဲ့ပြည်ထောင်စုစိတ်ကိုရှားပြကြပါတော့လို့ကျွန်တော်နောက်ဆုံးဖြည့်ဆွတ်စကားနဲ့တိုက်တွန်းရှင်ပါလေခင်ဗျာတရှိလေးမြို့မှာရခိုင်ကလူစုလူဝေးဖြစ်ဆန္ဒထုတ်ဖော်ခြင်းများရှိခဲ့တော့လေယခုလိုတကူတော်ဆန္ဒထုတ်ဖော်ခြင်းဟာတရှိလေးမြို့ရဲ့ပထမဆုံးဖြစ်ကြောင်းသိရပါဗျာကျွန်တော်တည်င်းတက်ဆက်သူကိုဆောင်ပါ